ါရှင်အင်ဂျင်လန်းချန်နယ်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ဒီဝမ်ချန်နယ်ကနေမျှဝေပေးနေကြဖြစ်တယ်တရားကောင်ဆုံးညှိတာထားတဲ့မြန်မာနိုင်ငံကျောင်းသားလှုပ်ရှားမှုတမရဲ့ဒုတိယအတွဲကိုဒီကနေ့မှစပြီးတော့မျှဝေပေးမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံကျောင်းသားလှုပ်ရှားမှုတမဒုတိယအတွဲ1945-1962 အခန်း30လက်လက်ရေးကြိုးပမ်းမှုဒီမိုကရေစီရေးလူခွင့်ရေးနဲ့အမျိုးသားရေးအတွင်းကျောင်းသားလှုပ်ရှားမှုတမိုင်း1945မှာ1949 1945ဩဂုတ်လမှအောက်တိုဘာလအရေးပေါ်တက္ကသိုလ်သင်တန်းယာယီတာကတာအမှုဆောင်ကော်မတီကိုစံကင်းနာဝင်းကြီးဥက္ကဋ္ဌကိုတန်းဒုက္ကဋ္ဌကိုစိန်ညမှာအထွေထွေအတွင်ရမူကိုတန်းဆိုရင်ဥဝေအက်ဒီတာမြန်မာကိုထွန်းအောင်ဥဝေအက်ဒီတာအင်္ဂလိပ်ကိုဖေးစိန်စာကြည့်တိုင်းမူကိုလာတော့ပန်းသိန်းဆက်ဆံရင်ဌာနမူမတ်ခင်ကြီးအမျိုးသမီးဌာနမူစက်ကြုံခက်ကတက္ကတာကြီးအစက်လာနဲ့အဆက်တွဲကိုတက္ကတာဥက္ကဋ္ဌဥပဆွေကစပိခက်ပထမမြောက်တက္ကတာကြီးဥက္ကဋ္ဌကိုတန်းလက်တို့လက်စင်ကန်းပေးအပ်ခဲ့သည်စပိခက်တက္ကတာဘဘောက်ချိန်မှာအရေးကြီး၍နည်းနည်းတိမ်မွေ့သောအမျိုးသားလက်မြောက်ရေးတိုက်ပွဲအခြေအနေများဘဘောက်နေချိန်ဖြစ်ပါသည်ကျမတို့အပေါ်ဝင်တမျိုးသားလုံးစီလုံးညီညွတ်ရေးကိုအလူလာဆုံးအခြေအနေဖြစ်သည်1946တွင်အရေးပေါ်တက္ကသိုလ်တင်နန်းများဖြတ်သိမ်း၍ရန်ကုန်တက္ကသိုလ်ပြန်လည်ဖွင့်လှစ်ခဲ့သည်1945-46ခုနှစ်တက္ကသိုလ်မှုဆောင်ဖွဲ့1945ဇွန်လဆန်းလူရက်ကဘာစက်ကြီးအပြီးတွင်ဆရာကြီးဥပကမကူလန်ဘရန်ဒေးရီးယားကျောင်းယခုအာထက်ကနှင့်ပဒေရန်တွင်အရေးပေါ်ယာယီတက္ကသိုလ်ကိုဖွင့်လှစ်ခဲ့သည်တက္ကသိုလ်ရွေးကောက်ပွဲပြုလုပ်ရာယမန်နှင့်တက္ကသိုလ်ဥက္ကဋ္ဌဟောင်းကိုပါဆွေ1940-41နှင့်1941-42တက္ကသိုလ်ဥက္ကဋ္ဌဟောင်းကိုလမောင်ဦးနှင့်လူရက်ကဘာစက်ကြီးအပြီးမှပြန်ရောက်လာသူသူတို့နှစ်ယောက်ကကြည်မှု၍ကျင်ပါသည်ကိုတန်ဥက္ကဋ္ဌကိုဟန်တင်ဒုက္ကဋ္ဌမမြမြငွေထိန်ကိုစိန်ညမောင်အထွေထွေအထွေထွေမူကိုတန်းဆွေအိုးဝေမဂ္ဂဇင်းအက်ဒီတာမကင်ကြီးအမှုဆောင်ကိုလတော်အမှုဆောင်ကိုထွန်းညွတ်အမှုဆောင်ကိုမဟေးမင်းညိုဦးအမှုဆောင်တို့ဖြစ်လာသည်1946-49တက္ကတာအမှုဆောင်ဖွင့်ကိုတန်းမောင်ဒုတိယဥက္ကဋ္ဌကိုတန်းကျွဲဒုက္ကဋ္ဌကိုစိန်ငငွေထိန်ကိုရန်ဝေးအထွေထွေအထွေရမူနောက်ဥပဒေဘာသာပြန်အရာရှိဟောင်းကိုမောင်ကလေးအမှုဆောင်များတက္ကသိုလ်အပြောတန်းတက်တာဝန်ခံမခင်လာအမျိုးသမီးဌာနမှပေါင်းသိန်းဆက်ဆံရေးနဲ့စာပေလေးလာရေးတာဝန်ခံကိုမောင်မောင်မဂ္ဂဇင်းတာဝန်ခံကိုညွန့်သိန်းပြန်ကြားရေးကိုလာညွန့်ပညာရေးကိုပါဆက်အိုးဝေမဂ္ဂဇင်းအက်ဒီတာကုလညုံစာကြည့်တယ်မှုလို့ဖြစ်သည်ဇော်လာရင်ဒိမနကျင်ပါသည်ကမ္ဘာကျောင်းသားဝန်ထမ်းညီလာခါတို့၎င်းထိုနှစ်ဇူလိုင်လတွင်ကျင်ပါသည်ကမ္ဘာကျောင်းသားများသမဂ္ဂ International Union of Student ပထမအကြိမ်ကျောင်းသားလူငယ်ပွဲတော်သို့၎င်းတက်ရောက်ခဲ့သည်တက္ကသိုလ်1946-49၏လှုပ်ဆောင်မှုများ1946-49တက္ကသိုလ်မှုဆောင်ကော်မတီလက်ထက်တွင်အမျိုးသားလက်မြောက်ရေးနှင့်ဆက်ဆံနေသောတခင်ပညာရေးစနစ်တည်ထောင်ရေးကိုတက္ကသိုလ်ကထိတ်တန်းထားတောင်းဆိုခဲ့လေသည်အခွင့်အရေးညီညွတ်ရေးကိုဆောင်ရွက်ရာတွင်1946ခုနှစ်ဒီဇင်ဘာလ24ရက်တက္ကသိုလ်ယာယီရုံးခန်းတွင်ကျင်းပသောတက္ကသိုလ်မှုဆောင်အစည်းအဝေးတွင်တက္ကသိုလ်မဂ္ဂဇင်းအက်ဒီတာကတာဝန်ခံကတက္ကသိုလ်မဂ္ဂဇင်းတာဝန်ခံကဘက္ကတာသည်ကျောင်းသားသမဂ္ဂပေါင်းစုံနှင့်တက္ကသိုလ်တို့ပါဝင်သောတကယ်ညီညွတ်စွာစနစ်တကျဖွဲ့စည်းထားသောကျောင်းသားအဖွဲ့အစည်းတရားပေါ်ထွက်လေလာရေးကိုဆောင်ရွက်ရန်တက္ကသိုလ်မှလူလာကြောင်းတင်ပြရာအမှုဆောင်ကော်မတီကဆွေးနွေးအတည်ပြုခဲ့သည်1948ခုနှစ်ဇန်နဝါရီလ3ရက်တက္ကသိုလ်သမဂ္ဂအရာရေးရုံးခန်းတွင်ကျင်းပသောတက္ကသိုလ်မှုဆောင်အထူးအစည်းအဝေးတွင်ဘက္ကတာညီလာခံမှတောင်းဆိုချက်21ချက်နှင့်တက္ကသိုလ်နှစ်နာချက်9ချက်ကိုတောင်းဆိုပြီးနိုင်ငံရေးတောင်းဆိုချက်အဖြစ်တစ်နှစ်အတွင်းလက်လက်ရေးကိုရယူရာလက်လက်တော်နိုင်ငံအတွက်ဥချုပ်ရေးစီမင်းရေးဆွေးရအတွက်တိုင်းနာများပါဝင်သောတိုင်းပြည်ပြည်သူလက်တော်ကိုအမြန်ဆုံးခေါ်ရန်အဆိုနှင့်လုံးဝလက်လက်ရေးကိုရှေ့ရှု၍ခြေတက်တိုက်ခိုက်ကြမည်အတိတ်ထံကို၄နှစ်စ
ဒီနေ့ကတော့ဇန်နဝါရီလ31ရက်နေ့ဖြစ်ပါတယ်။ဒီနေ့ကတော့ဇန်နဝါရီလ31ရက်နေ့ဖြစ်ပါတယ်။ဇန်နဝါရီလ31ရက်နေ့တွင်စစ်တပ်များကစစ်ကောင်စီတို့အဖွဲ့ဝင်များမှတိုက်ရိုက်ရန်စိတ်ပိုင်းဖြတ်ထားခြင်းကိုလည်းကြားတာတော်နေဖြစ်၎င်းဇန်နဝါရီလ31ရက်နေ့တွင်စစ်နာမည်ဖြစ်ကြောင်းအဆိုများကို တဘောတူဆုံးဖြတ်ကြသည်ဇန်နဝါရီလ14ရက်နေ့တွင်တက္ကသအဆောက်အဦးကိုပြန်လည်ရရှိခဲ့သည်ထို့နှင့်ပါပင်တက္ကသအမှုဆောင်အစည်းအဝေးတစ်ချက်ပါကခါစပလကဘေးဘူသောပြည်ရင်စာရန်ကိုအမှုဆောင်ကော်မတီကလက်မှတ်ရေးထိုး၍ခါစပလအဖွဲ့ချုပ်တို့ပြန်လည်ပြေးပို့ခဲ့သည်ဗမာပြည်တလက်ရေးတိုက်ပွဲတွင်ခါစပလအဖွဲ့ကြီးလမ်းစဉ်ကိုမမိတ်မတုံထောက်ခံ၍အပိတလက်ရေးတိုက်ပွဲကိုပါပါဝင်ဆင်နွှဲမည်
Kongju ato akwai pichang, pasabala akwai jokji ga matan tenjango, lisa so ajang biya gali di. Lala ye yabi na, nama te, lala ye timye ye, nama ne, kambi tuta ye, nama to, luru chan ta ye de go, sila saman yarin, shi ye khe nga gato be, reyni ngo, pasabala akwai jokta, bebu gali. Reyni ka apwai chi, sila, reyni pilo ya, pasabala akwai jok, teru edu ye mu, uba sui, lama ye to, nyata ya kambi. จักรตาสิมิญเปลี่ยนแปลงจริงทางกว่าเลยจะเช่าเลยจะคุณนักคุณเนี่ยสิบปีเข็มจักรตาไอ้ดุริยามยาหูสาวกอมรีโอคตาคุณตั้มมาและทัดเร่สิจิโอเข็มจักรตาสิมิญอุบลีอาการจะเสียไปตรงกูคิดจะทบไปทายาดีทางกว่าเลยจะเช่าคุณเนี่ยดิฉันมาละคุณเนี่ยนี่เป็นจักรตาสิมิญอุบลีอาการเสียไปเช่าไปคุณเนี่ยอยากประตูเล่าสิวิเว Extraordinary ทางกุยลีจะเช่าลีจะคุณนักคุณเนี่ยจะมาเลือกชาวมุมยาทางกุยลีจะเช่าคุณเนี่ยอัตบาลสัยเนี่ยภาษาปลาข่อยมาภาษาปลาโก้มาเท่ามีเวภาษาปลาดีเจ้าหน้ามีโก้นั่งเงยเร่แต่จะปาวันเสียก็ลาสีมีโก้จะจักรตัวเต็นนั่นเนี่ยอายุว่าจักรตัวเต็นนั่นดูเรื่องพอสีเบดีจะจักรตัวเร่กุญญีกุศลเร่กุบ่าวรูปปาวันดอกลาสีเนี่ย อาจจะตักตัวเต็นนั่นยังไงกูตั้งช่องกูชงช่วยกูก็มาจีรูปาวันดอกลาสีมีโก้ควายจีบีเกดีทุนน่ะภาษาบาลานีปากกาปารุดีเจ้าหน้ามีโก้อธิยาสารเล่าสอนสิ่งเกจารีทางกูอยากเลี้ยงคุณนักคุณเนี่ยในอุบายหนึ่งจักรตาสาวน้อยภาษาบาลามาอุกุโกจีเนี่ยเสียราชานุกะแล้วเราตักตัวเจ้าหน้ามีอาในไงเต็นนั่นปีเกดีทางกูอยากเลี้ยงคุณนักคุณเนี่ยจงรับ ยากาตาอุกตาโกตันทงะเอดิดายากาตามากุนิญิเลี้ยงนิยะจำงานเทวีดอเจ้าหน้าเหตุใดเตรียมสาจังฉลาดีจุดตะเจี๋ยทุสาจังด้วยจุดเมียนสเตเดคอกูบาร์โอเชียเนจ้าหน้าเนี่ยนายเงยบอรามยาโกอดีตแห่งวิบันยิ่งท้าทายนักกาตาอุโมงยาโกเล่ตนายเงาลูกศิษย์เจ้ามียาอีเจ้าหน้ากุศลยาปาวันดอนิลาบังอายุเก่าเต็มยาเชื่อมหอยเจ้าหน้ารู้สนามมาปายเจ้าหน้านิลาบังคอยจำปาวีนักกาตาอุโมงเตวิเชตเต็มยาเย่อดีตแห่งตามสูรีดีมันเลี้ยงยูเรนพอจิกาดอแต
ောင်တဲ့ရွေးချယ်ရေးဟူသောအပန်းကြီးလေးပိုင်းထက်သွင်းဆွေးနွေးရန်ရာကတနှင့်အထက်ဘက်ကတကောင်းဆောင်များကတောင်းဆိုခဲ့သည်။အမျိုးသားရိုးရဲဖာစာပါလာကိုထောက်ခံရန်လူငယ်တပ်ဦးနှင့်အလကမာလက်သမားကိစ္စများတွင်အကူညီပေးရန်ပူပေါင်းရန်တို့ကိုပေါ်ပြတာသည်ဤသို့အကျဉ်းချံတောင်းဆိုမှုကြောင့်ဘက်ကတဌာနချုပ်ကကြေမှု၍ကျောင်းသားညီလာခံကို1946ခုနှစ်ဇူလိုင်လ28ရက်မှအခုလတရနေ့ထိကျင်းပခဲ့သည်ပူတန်ထွန်းအားဘက်ကတဥက္ကဋ္ဌဖြင့်ရွေးချယ်တင်မြှောက်ခဲ့သည်ဘက်ကတ၏အမျိုးသားအောင်ပွဲနေ့ကိုဖာစာပါလာနှင့်ပူပေါင်းမကျင်းပပဲစင်ပြိုင်နေသူရိစက်ယုံကြီး၌ကျင်းပရန်တက်နီအမျိုးသမီးကွန်ဂရက်စသောအဖွဲ့အစည်းများတက်ရောက်ကြသည်
တမျိုးသားအောင်ပွဲနေ့၌တောင်းဆိုချက်ခုနှစ်ချက်ထပ်တင်သွင်းခဲ့သည်တောင်းဆိုချက်များမှာနံပါတ်1ကကြီးမူလာရန်နှင့်မူလာရန်လွန်ကျောင်းအဆောက်အုံများကိုလုံလောက်စွာဆောက်ရုပ်ပေးရန်ပျက်စီးရွံ့နေသောအဆောက်အုံများကိုအမြန်ဆုံးပြင်ရန်ခခွေကျောင်းသုံးပစ္စည်းများဓာတုပေဓာကရိယာတစ္ဆာပလာများကိုလုံလောက်စွာကျောင်းနိုင်တွင်ထားရှိပေးရန်နှင့်တကယ်တမ်းစီးရဲသောကျောင်းသားများသက်ဆိုင်ရာအစိုးရမှအဝတ်အစားအခမဲ့ထုတ်ပေးရန်ကံငယ်တင်ညာပိုင်းဆိုင်ရာအဆောက်အုံများမှစစ်တပ်များနဲ့အစိုးရဌာနများကို1946ခုနှစ်ဇန်နဝါရီလ31ရက်နေ့တွင်ဆွင့်ကြပ်မရှိအများဆုံးရုတ်သိမ်းရန်နံပါတ်2တောင်းဆရာများနှင့်ဝန်ထမ်းအဖွဲ့ကကြီးအစိုးရကျောင်းနိုင်ကျောင်းနိုင်တွင်အရေးချင်းပြည့်စရာများဥယျာဉ်မျိုးစားလိုက်တိုးချဲ့၍တစ်နှစ်ပတ်လုံးခန့်ထားရန်ခကွေကျောင်းနိုင်တွင်အရေးချင်းပြည့်လောကရပညာသင်ဆရာတဦးအနည်းဆုံးခန့်ထားရန်နံပါတ်ငယ်ကျောင်းများတွင်စရေဒရဝါမစရွေကျောင်းဝင်တန်းအဖွဲ့ကိုလုံလောက်စွာခတ်ထားရန်ကကြီးမူလာရန်လုံကျောင်းဆရာများ၏လက်စာနှုန်းကိုအချက်တန်းကျောင်းဆရာများ၏လက်စာနှုန်းချာအမြန်ဆုံးပြန်လည်သတ်မှတ်ထုတ်ပေးရန်နံပါတ်3ကျောင်းသုံးဆောင်ခဲရမင်တန်းစတီတို့ကိုအစိုးရပညာဌာနမှလုံလောက်စွာမှာယူ၍အဖို့ချုပ်တာသောနှုန်းနာဖြင့်မြန်မာနိုင်ငံရှိကျောင်းနိုင်ကျောင်းနိုင်တို့လုံလောက်စွာနည်းစနစ်တကျဖြန့်ချီရန်နံပါတ်4ကျောင်းအုပ်ချုပ်ရေးအဖွဲ့ရင်ကျောင်းသမဂ္ဂ၏ကိုယ်စားလှယ်များပါဝင်တွဲဖက်အုပ်ချုပ်ခွင့်ပေးရန်နံပါတ်5တက္ကသိုလ်စာမဝတ်ပြင်ဆင်ရေးတနစ်တင်တန်းကိုမူလာရန်လုံကျောင်းတိုင်းတွင်တွဲလျက်ဖွင့်ပေးရန်နံပါတ်6မူလာရန်မတည်မနေရအခလုပညာသင်ကြားရေးကိုဒေသနာဆိုင်ရာအသက်မွေးဝမ်းကြောင်းအခြေခံလက်မှုပညာရပ်များနှင့်တွဲဖက်ပညာသင်ကြားပေးရန်လိုဖြစ်သည်တက္ကသိုလ်အုပ်ချုပ်ရေးအဖွဲ့သို့တောင်းဆိုချက်များမှာနံပါတ်1တက္ကသိုလ်စာမဝတ်စာစစ်ဌာနများကို district မြို့တိုင်းတွင်တိုးချဲ့ပေးရန်နံပါတ်2တက္ကသိုလ်စာမဝတ်ဝင်ကနှုံးကို shop ပေါ်၍ငွေ30သတ်မှတ်ရန်နံပါတ်3အစိုးရစစ်မြန်မာအထက်တန်းစာမဝတ်အောင်မြင်သူများကိုတက္ကသိုလ်စာမဝတ်တွင်အင်္ဂလိပ်စာတစ်ဘာသာတွင်ဝင်ရောက်ဖြည့်ဆို့ခွင့်ပြုရန်နံပါတ်4မန္တလေးမြို့တွင် degree college တစ်ခုဖွင့်ပေးရန်နံပါတ်5ရန်ကုန်တက္ကသိုလ်ကြီးလက်အောက်ခံကောလိပ်ကျောင်းများစာပြေကောလိပ်အင်ဂျင်နီယာကောလိပ်တို့ကိုလှည့်မြန်စွာပြည့်လည်ဖွင့်လှစ်ရန်တို့ဖြစ်သည်အထက်ပါ17ချက်ကို1948ခုနှစ်ဇန်နဝါရီလ15ရက်နေ့နောက်ဆုံးထား၍ပြန်ကြားခြင်းမရှိလျင်ဇန်နဝါရီလ20ရက်နေ့တွင်မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများတညတညွတ်ထဲတပိတ်မှရန်ဆုံးဖြတ်ပြီးကြောင်းပါရှိသည်1948ခုနှစ်ဇန်နဝါရီလ20ရက်နေ့တွင်ဘဂဒါမှကြီးမှု၍တနိုင်ငံလုံးရှိကျောင်းများတပိတ်မှသည်ဘဂတာတခတာရကတာတို့မှတပွက်လင်ကိုယ်စားလှယ်9ဦးစီပါဝင်သောတပိတ်မောက်ကောင်စီကိုဖွဲ့စည်း၍ကျောင်းသားတပိတ်ကြီးကိုစနေတကြဦးဆောင်မှုပေးခဲ့သည်ဘဂတာနှင့်တခတာပူပေါင်းထားသောမြန်မာနိုင်ငံလုံးဆိုင်ရာတပိတ်ကောင်စီ1948ထုတ်ကောင်စီအစည်းအဝေးကိုတခတာအဆောက်အအုံတွင်ကျင်းပလေသည်ဘဂတာတွင်ကမ္ဘာ့နေပါတီနှင့်နှိစက်သူများနေရာရထားသည်ဘဂတာရင်ကိုတန်ထုံဥက္ကဋ္ဌနောင်တမိုင်းပါမောက်ခဒေါက်တာတန်ထုံကိုထွန်းညို့ဒုက္ကဋ္ဌနောင်အကောက်ခွန်ညွှန်ကြားရေးမှူးကိုတန်ထုံကိုနေကိုစလဲအချို့မင်းမြင့်ရကမ္ဘာ့နေပါတီဝင်ဖြစ်ကြောင်းပြောခဲ့သည်ဘဂတာရင်ဆိုရှယ်လစ်ပါတီနှင့်နှိစက်သူများခေါင်းဆောင်မှုရထားပြီးကမ္ဘာ့နေပါတီနှင့်နှိစက်သူများလည်းအမှုဆောင်အဖွဲ့တွင်ပါဝင်သည်ပြင်ပမှဥဆောင်ပါတီကြီးများ၏အရှိန်အဝါသည်ဗဟိုကျောင်းသားအဖွဲ့တွင်ဝင်ရောက်ထိခတ်နေခြင်းဖြစ်သည်ဖက်စစ်တလိုင်း၏အပြီးဗြိတိရှ်နေချက်ဗမာပြည်ဝင်ရောက်လာသောအခါတွင်နေချက်ဘယောကသဘောတရားအယူဆကွဲရမှာဖက်စပလာတွင်မှလဝဲညွှန်ရည်ပြုကွဲလာသည်ထိုကွဲပြဲသည့်လူတန်းစားအသီးသီးတို့ကြီးမားစွာခရက်ရိုက်ပြီးဗဟိုမှကျောင်းသားကောင်းဆောင်များလည်းနေဆက်ရာပါတီလိုက်ကွဲနေကြသည်ဘဂဒါမြလာကတွင်တညီတညွတ်ထဲသတ်မှတ်ခဲ့သည်တပိတ်မှောင်ရန်ရက်ကတမျိုးတက္ကတကတီးကြရက်သတ်မှတ်၍တပိတ်မှောင်ရန်ရက်ကတမျိုးဖြစ်နေသည်ဤကဲ့သို့ကျောင်းသားညီညွတ်ရေးမပြိုကွဲရန်မြန်မာနိုင်ငံလုံးဆိုင်ရာတပိတ်မှောင်ကောင်စီ APBC ကိုပူးပေါင်းဖွဲ့စည်းခဲ့သည်နေကျောင်းသားများသည်ဘဂဒါစီအိုရေးခွင်တွင်မှဖြစ်၍တက္ကသိုလ်ဆီယိုရေးခွင့်သည်ရန်ကုန်တက္ကသိုလ်သာဖြစ်သည်ဟုယူဆထားသည်မီလာကန်ဆက်ကင်ကျင်းပသောအခါဘဂဒါဥက္ကဋ္ဌတဘာပတိကုတန်ထုံးကကျောင်းသားတပိတ်အချိန်နှင့်နိုင်ငံလုံးဆိုင်ရာတပိတ်မှောက်ကောင်စီဖွဲ့ရသောအကြောင်းရင်ကျောင်းသားညွှန်ရေးအတွက်လက်ရှိဘဂဒါမှုဆောင်အဖွဲ့နှုတ်ထွက်ပေးရန်နှုတ်ထွက်ပေးမည်ဖြစ်ကြောင်းဘဂဒါမှုဆောင်အဖွဲ့ပြန်လည်ရွေးချယ်ရေးတို့ကိုရှင်းလင်းပြောကြားသည်စစ်နုပ်ဘက်ကိုရန်ကုန်မြို့ပြည်လမ်းရှိအလွတ်ပညာသင်ကျောင်းဖွင့်လှစ်ထားသောပူလှမြတ်ဆို၏
tie out at twenty lobby. Baka than Nilagamo, so I tie out at twenty and body. Good Anton is rather a recovery and a puchabo layadi. The counter so soon it's a yaya. The tissue neck, cut the pian lomi bone polity. A yala, no was so named Mia, he nine free now drink, good Anton go, Baka go tap it. Dayan, some pia kelly. Gentapamale, good down mango tinny. အာဆုံးနှစ်ဆုအားပြိုင်ပွဲဖြစ်သည်မေခွဆောက်ချက်ရန်ချက်လာသည်ဤတွင်မိသူတွေမဲပေးပိုင်ခွင့်ရှိသည်ဟုသောပြဿနာပေါ်လာသည်ခရိုင်ကိုယ်စားလှယ်များကိုမဲပေးခွင့်ပြုရန်ရန်ကုန်ခရိုင်ကိုယ်စားလှယ်များနေသူမဲပေးခွင့်ပြုရန်ကိုတင်ပြဆွေးနွေးကြသည်ကုသမောင်တို့ဘက်မှရန်ကုန်ခရိုင်ကျောင်းသားများတမကရကတာဥက္ကဋ္ဌကရန်ကုန်မြို့ပေါ်ရှိကျောင်းတည်တီမှကျောင်းသားတမကကွယ်ကုသလှယ်များကိုပါမဲပေးခွင့
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီအကြောင်းကိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒီ
နောက်ဆုံးတွင်နေကုသလေများ၏ဆနာရ၎င်းပို့ဆောင်နေထား၎င်းဘာကတဥဆောင်မှုတောင်းတင်းလာစေရန်အတွက်လက်ရှိအချိန်တွင်ထိမ့်သိမ့်ရန်အတွက်၎င်းကြံမှုဆောင်များကိုအောက်စုနှစ်စုခွဲ၍တာဝန်ယူခဲ့လေသည်အရွေးခံရသောဘာကတမှုဆောင်အဖွဲ့1946-49ခုပုတ္တမဩကထပုတ္တံဒုက္ကထကိုဆိုင်လအထွေထွေတွင်ရမှုမခင်ခင်နုအမျိုးသမီးဌာနမှုကိုတန်ညောအမှုဆောင်များဘာကတာနီလာက1946-49မှာတောင်းဆိုချက်များစညာရေးဌာနသို့တောင်းဆိုချက်များမှာနံပါတ်1တက္ကသိုလ်ဝင်ဆောင်မွေးတွင်မိန်းကလေးစာရွက်များကိုမြန်မာဘာသာဖြင့်ရေးသားထားသောစာရွက်စာရမ်းများပါထားရှိပေးရန်နံပါတ်2ဒီခုနှစ်မှာအစပြု၍ဆာမွေးပွဲများပြုလုပ်သောအခါဆာမွေးပွဲမိန်းကလေးများကိုမိမိတို့ဒေသလိုက်သင်ရသောစာအစဉ်တန်းအတိုင်းသာတက်ဆိုင်ရာပညာရေးဌာနအနာပိုင်များကအစိုးရစစ်ဆာမွေတွင်ထုတ်ဆက်နိုင်မှုအတွက်စီစဉ်ပေးပါရန်နံပါတ်3ဒီခုလက်ရှိအခြေအနေအရအစိုးရအတိမတ်မပြုသောမူလရန်ကြောင်းငါးရန်ကြောင်းများမှကျောင်းသားကျောင်းသူများအောင်အစိုးရအတိမတ်ပြုသောမူလရန်ဆာမွေပွဲငါးရန်ဆာမွေပွဲတွင်ဝင်ရောက်ဖြည့်ဆို့ခွင့်ပြုရန်နံပါတ်4ယခုတပိတ်လန်သောအခါအစိုးရအကြောင်းတိုင်းနှင့်တက္ကသိုလ်မြစ်တိကျောင်းတိုင်းကမဆိုတပိတ်မှကျောင်းသားများအားလုံးဝအရေးမယူရန်အမျိုးသား၏အဆို5ရက်မှနံပါတ်1ကျွန်တို့ကျောင်းသားများသည်အင်္ဂလိပ်နယ်ချဲ့သမားအားလက်နက်ကင်ပုံကန်ထကြွဒေါ်လာမှသာလက်လက်ရရမည်ဟုယုံကြည်ကြသည့်အားလျော်သောနယ်ချဲ့ဆန့်ကျင်၏အဖွဲ့အစည်းများညီညွတ်ကြစေရန်အပြင်းထန်လှူလာပါကြောင်းနံပါတ်2တိုင်းနာအလုံးမပါဝင်သောမြမကြီးလွတ်လပ်ရည်သည်အတိတ်ပဲရှိဟူသသဖြင့်မြမကြီးမြင့်တပါတဲ့တောင်တန်းနယ်များလွတ်လပ်မှုရရှိစေရန်ယခုညီလာခံတို့တက်ရောက်သောကျောင်းသားများကအထူးပြင်းထန်စွာလှူလာပါကြောင်းနံပါတ်3ချမ်းပြည်ကျောင်းသားများ၏ချမ်းပြည်စစ်ဖလုံကောင်စီတို့တည်ထောင်တောင်းဆိုချက်များကိုယခုညီလာခံမှလုံးဝထောက်ခံကြောင်းနံပါတ်4အကယ်၍ငယ်ချက်သမားများကပြုလုပ်လာမည့်ရွေးကောက်ပွဲသည်မြန်မာပြည်အားကျွန့်တက်ရှိစေမည့်ရွေးကောက်ပွဲဖြစ်သည်ဟုမြန်မာနိုင်ငံလုံးဆိုင်ရာအကြောင်းသားများတမကပုစိအဖွဲ့ကယူဆပါကလက်လက်ရေးကိုမတွေ့ဖြစ်သောစိတ်ဓာတ်ဖြင့်ရှေ့ရှုသောကျောင်းသားများပြီးတန်းမြင့်နှင့်လူလူနှင့်တကွာမြစ်တိပါတီအဖွဲ့အစည်းနှင့်မဆိုလုပ်ငန်းစဉ်တူပါကပူပေါင်း၍ဥမဲ့မတုံတိုက်ချက်ရန်နံပါတ်5ယခုငတ်တက်၍တော်လန်နေသောနေချက်တော်လန်ရေးသမားများတရားမဲ့စွာပြင်းပြင်းထန်ထန်နှိုက်ကွနေသောနေချက်နှင့်တကွာနေချက်၏ဆုပ်ပဲ့နှုံချသောပြုမှုချက်များကိုကျွန်ုပ်တို့ကျောင်းသားများကပြင်းထန်စွာချုပ်ချကြောင်းထို့အပြင်ထို့ပြုမှုချက်များကိုမခံမရနိုင်သဖြင့်တော်လန်ကြသောတော်လန်ရေးသမားများသည်မိမိတို့၏မှန်ကန်သောအခွင့်အရေးများရယူရေးအတွက်တရားနည်းလမ်းကြစွာတော်လန်ခြင်းများသာဖြစ်ပေသည်ဟုယူဆသဖြင့်မိလာကမှထောက်ခံပါကြောင်းအထွေထွေအဆိုသုံးရမှာနံပါတ်1ကျောင်းသားများ၏တပိတ်အရေးတော်ပုံချင်းသည်၃ချိန်တိုင်းမြပေါက်ခဲ့တော့လဲလက်ရှိပညာရေးစနစ်တွင်ခ ਾਇ ရိုက်ဖြစ်စေတဲဝိုင်းဖြစ်စေမိတုမြထိခိုက်ပြပြပြောင်းလဲခြင်းမရှိသေးသဖြင့်စုပ်ပဲ့နှုံချသောပညာရေးစနစ်ကိုတိုက်ဖြတ်ဆဲဖြစ်သည့်ကျောင်းသားများတပိတ်သည်ခေတ်ဆက်ဆက်ကအကြောင်းအရာများကဲ့သို့ပင်ဖြစ်လိမ့်မည်ဟုယူဆသဖြင့်ယခုပေးအပ်သောပညာရေးစနစ်ကိုမူတည်ဖြစ်စေမူရှင်ဖြစ်စေကျန်ပညာဟုယူဆသဖြင့်လုံးဝလက်မခံတော့ပဲအမျိုးသားပညာရေးစနစ်ကိုယာယီအားဖြင့်တစ်ခုတီထွင်ပြီးတပိတ်စကားများမှအမြဲတမ်းစတင်
tang yue tin ja bi yan number 2 yakhu la mi 1948 khu ne pewaila 6 yue ni go bnn dollar yee go thauk khan daw ni hu tat ma yue tri long shi chang na ra di ati thi su yong si we jin ba yan number 3 austria tamaka yi dang so chan mya go chwin chan ma shi long wa thauk khan yue am yee twa thi yak swa ku ni a bi mi hu ba shi di တထောင်မီဝါနေရန်ကစားဆောင်1946 49ပြင်ပတွင်ရောတက္ကသိုလ်ဝင်အတွင်းမှာတနည်းတွင်လည်းရမည်ဟုသောကျွေးကြော်တန်ပက်တင်ထပ်နေသလိုတထောင်ကျောင်းဆောင်ကဦးစီးထုတ်ဝေသောတထောင်မီဝါအနေရန်ကစားဆောင်တွင်လည်းလွတ်လပ်ရေးအတွက်ကျွေးကြော်တန်သည်တတောင်းထိုက်ကပင်ကြာအံ့ထင်သည်တထောင်မီဝါသည်စစ်မဖြစ်ခင်ကပင်နေဆက်ကိုစန့်ကျင်ခဲ့သောတထောင်ကျောင်းသားများ၏လက်နက်ကြိယာတစ်ခုဖြစ်၏ထိုချိန်ကတထုံမိဝါကိုကိုပါဟင်းကဦးစီးထုတ်ဝေခဲ့လေသည်ရင်းကိုအစဲပြုခုံပြု၍ညောင်တက္ကသိုလ်တထုံသောစာဖတ်နှင့်တဟာရအတင်းကဦးစီးပြီးတထုံမိဝါနေရန်ကစာဆောင်ကိုစစ်ပိခေတက္ကသိုလ်တွင်ပထမဦးဆုံးနေရန်ကစာဆောင်အဖြစ်ထုတ်ဝေခဲ့သည်တထုံသောစာကြည့်တိုင်မှုကတာဝန်ခံအဓိကဖြစ်ဆောင်ရသည်တထုံမိဝါ၏တိကျရွယ်ချက်မှာတနည်းအတွင်းလည်းရရှိရန်နှင့်မြေချနာမများ၏တလန်းသွားပညာရေးကိုဥတီတိုက်ခိုက်ရန်ဖြစ်သည်တထုံမိဝါဟုသောစာရန်ကိုနီယောင်ဆေးဖြစ်ချေထား၏တထုံမိဝါ၏အဓိကအခန်းသည်ခေါင်းကြီးပိုင်းဖြစ်သည်ကြပြဆောင်ပါနှင့်တေဟောစာများမှလည်းအဆင့်တန်းမနှိမ့်လာသဖြင့်တက္ကသိုလ်နည်းမြေ၏ထိုထိန်ကထုတ်ဝေသမျှအနေရန်ကစာစာများတွင်နမဲအကြီးဆုံးနှင့်လူကြိုက်အများဆုံးဖြစ်သည်တထုံမိဝါဆုတ်ဖြဲခံရခြင်းတထုံမိဝါသည်1946ခုနှစ်မှ1950ခုနှစ်တွင်၃ချိန်ဆုတ်ဖြဲခံခဲ့ရသည်အခွာခံရခြင်းတို့လည်းဖြစ်သည်တထုံမိဝါသည်ပုဂ္ဂိုလ်ရေးကိုအဓိကမထားဘဲဓမ္မဒိဋ္ဌိကြကြဝေဖန်ရေးသားခဲ့မှုမြေသူကိုမှအပုတ်ခတ်ဆွဆဲခြင်းများမရှိမှုကြောင့်အများအကျိုးရှိမည်ကျောင်းသားကျောင်းသူများအကျိုးရှိမည်ဆိုပါကအဲ့ဒီတောင်ဖွဲ့ဝင်များအနေနဲ့မြေသူကိုမှထောက်ထားခြင်းမပြုဘဲတိုင်းမြေအတွက်ရရဆက်ဆက်ဝေဖန်ပြစ်တင်ရှုတ်ချရဲသည်တထုံမိဝါပထမအကြိမ်စုပ်ခွဲအခွာခံရခြင်းမှာဆရာတုံးနှင့်ကျောင်းသားတို့၏ပြုမှုကိုကျောင်းသားများကအတူခိုးသွားမည်ဆို၍ဝေဖန်ရေးသားသဖြင့်စာဆောင်ကပ်ပြီးနိုင်ဝက်တွင်ပျောက်ချင်းမလားပျောက်သွားသည်တို့ရရင်တရှိသူသောနာတူ၏တင်ပြကြရာထိုစာဆောင်ကိုချက်ချင်းပြန်ရလေသည်ဆောက်ခွသူဆရာနှင့်နှင့်လည်းသူ့အမကိုဝန်ခံခဲ့လေသည်ထိုဆရာနှင့်ဆရာမတို့သည်အသက်ထက်ဆုံးပျော်ရွှင်စွာပေါင်းခြင်းနေထိုင်ကြသည်ဒုတိယကြိမ်အခွာခံရခြင်းမှာပထုံဆောင်သားစင်တပြာဟူသောစောင်းပါရှင်ကအင်းရဆောင်ကတင်ဆက်ကပြသောပြဆက်ကိုဝေဖန်ခဲ့မှုကြောင့်ဖြစ်သည်ကျဆက်လောကကိုစိတ်ဝင်စားသောပညာရှင်ဆရာတို့ကထိုပြဆက်ကိုဝေဖန်သောကြောင့်ဆောင်းပါသည်အဆင့်တန်းအမြင့်ဆုံးသောလူဝင်းဆောင်းပါတစ်ခုဖြစ်သည့်ဖြင့်မြန်ကစာဆောင်မှထက်ပုံမှန်ထုတ်ဝေသောသတင်းစာမဂ္ဂဇင်းများတွင်သာပါသင့်သည်ဟုရေးသားသောဆောင်းပါဖြစ်သည်လန်ဒန်မှထုတ်ဝေသောထိုင်းသတင်းစာတွင်ပါသည့်ပြဆက်ဝေဖန်ရေးသားဆောင်းပါများနှင့်ရည်တူဒန်းတို့ရည်တူဖြစ်သည်ဟုချီးမွမ်းခဲ့သည်အင်းရဆောင်ပြဆက်မှအများမျှော်လင့်ထားသောပြဆက်ဖြစ်တော်လဲလူဘိုင်စကော့အဆင့်တန်းလောက်တာရှိသည်ဟုကြာစပိတယံညီတို့ပြည်ပြင်တဲ့ကြောင်းစေတနာတန်တန်ဖြင့်ပြန်ပန်ခြင်းဖြစ်သည်သို့သောအင်းရတပြားကကျူးဆောင်မှုကိုဖျက်လို့ဖျက်စီးလုပ်သည်ဟုထင်ရောက်ပြီး၎င်းတို့ဘတ်တော်သားများလက်ချက်ကိုမဆိုင်မထွက်ခံနိုင်ရသည်တတရားကျင်ခွာခံရမှုမှာတက္ကသိုလ်သမိုင်းဆက်ဆက်တွင်ကြောင်းများခတ်သောတထုံမိဘကိုဓမ္မပြည်သမိုင်းတွင်ပင်မှတန်းတင်ရသည့်အခြေအနေရောက်ခဲ့လေသည်ဘူချုပ်တို့လှုပ်ကြံခံရခြင်းတွင်တင်းစာများကကလုံးစုံနှင့်အပေါင်းဆောင်ပေါင်းပါများကိုလက်စားချေရန်တရည်သားထားကြလေသည်တို့ရရင်မြစ်တိတင်းစာကမှကလုံးစုံနောက်ကကျိုးဆွဲနေသောလက်နက်များထုတ်ပေးနေသောလက်လက်ရဲကိုဆိုင်းငံ့သွားစေလိုသောငယ်ချဲ့အင်္ဂလိပ်တို့ကိုမမြင်ကြပဲမျက်ခြေပြတ်မှုဒေါသအမှောင်ကြောင့်ရန်သူအစ်စ်ကိုမမြင်ရပဲရှိလေသည်ထို့ချိန်တွင်တက္ကသိုလ်၌ကျောင်းသားတင်များမရောက်သေးသောအချိန်လည်းဖြစ်သည်တရုံမိဝါစာဆောင်သည်တရားခံစစ်ကိုဖော်ထုတ်ရန်ကလုံးစုံနှင့်အပေါင်းပါကိုမြစ်သူကလက်နက်ပေးသည်နီအင်းရကနေမှာဤများပြလာသောဘရင်ဂန်များကိုကပတိန်အဆင့်ရှိသူကသူ့တဘောတစ်ခုထဲနဲ့ထုတ်ပေးနိုင်သလိုစသည့်တွင်ဆက်များကိုဆက်ဆက်ယူကနိုင်ငံတော်၏ဝန်ထမ်းမှုအနေဖြင့်တထုံမိဘခေါင်းကြီးပိုင်းကိုအနှံ့အယောင်ချေတာပြီးဘိုးချုပ်ကိုတတ်သူတရားခံအဆင့်ဘသူလဲဟုခေါင်းစဉ်တိတ်၍လက်နက်အများပြထုတ်ပေးခဲ့သည့်နယ်ချက်တာတရားခံဖြစ်သည်သူစသည့်လက်ကင်တုပ်ဒုတသမားဖြစ်သည့်ဖြင့်အဓိကရန်သူကိုမျက်ခြေမပြတ်သင့်ဟုပြောင်မြတ်စွာရဲဝံ့ဝံ့ရေးသားပြီးအကြိမ်ကြိမ်စစ်စစ်ပြင်ဆင်၍ပထမဆုံးရန်သူအစ်စ်ကိုဖော်ထုတ်ခဲ့လေသည်
ตะกุเยมရှိတော့ပထမမိဘကြီးအာပေါ်တယ်တက္ကသိုလ်နေမိသားမကပြန်ပတရင်းစာလောကတော့ပင်ပြန်နှံခဲ့သည်တက္ကသိုလ်ကျောင်းသားရင်းလေးစားခဲ့တဲ့ဖြစ်ကျောင်းသားများ၏စုခွာခင်တော်လဲပထမမိဘသည်အာနာပိုင်တို့၏လက်ချက်မိကစုခွာခံရသည်သူအာနာပိုင်များကတက္ကသိုလ်အာနာပိုင်များမဟုတ်ချေ တမနိတက်နှင့်ចောင်းသားတအူထောင်၉၄၇ခုနှစ်ចောင်းသားသမကဥဆောင်မှုအောက်ရှိចောင်းသားတက်ဖွဲ့ကိုစစ်ကြုံထက်ကတိုင်းတမနိတက်ဖွဲ့ရန်သို့မဟုတ်ចောင်းသားတအူဟုဖွဲ့ရန်တက္ကတရေးအစည်းအဝေးကိုပြုလုပ်ခဲ့သည်ចောင်းသားတအူဟုအမိခံရန်မဲခွဲဆုံးဖြတ်သည်၎င်းတက်ဖွဲ့အတွက်ဖွဲ့စည်းပုံဒဇိုင်းများရေးဆွဲရန်တက္ကတမှုဆောင်သို့တင်ပြခဲ့သည် 나는မတိုင်မီကဘုံမောင်ကလေးကိုရန်အောင်တက္ကသိုလ်တမနိတက်ကျန်လဲဖွဲ့စည်းရေးအတွက်ဥဆောင်မှုပြုပါရန်တကြတော့ចောင်းသားလူငယ်တို့ကတိုက်တွန်းမြစ်တာရက်ခံခဲ့သည်တမနိတက်ဝင်လူတို့များအားကြီးညာခွေလိုက်ရာစစ်အတွင်ဘဝအဖုံဖုံနဲ့တွေ့ကြုံဆုံခဲ့သည်ရဲဘော်ဟောင်းများဖက်စစ်ဆန့်ကျင်ရဲဘော်ဟောင်းများလူချင်းစိတ်တက်တက်ကြွရင်တန်နေသည့်ចောင်းသားများ အတက်တရရောက်လာပြီးတမနိတက်များလက်လက်ရေးအတွက်အခြေအရေးကြောင့်ရင်တိုက်ပွဲဝင်ရန်အလို့ငါတမနိတက်ခေါင်းဆောင်များကစစ်တင်တန်းလက်ကျင့်ပေးပြီးစတင်အခေါင်းထဲပေါက်ခဲ့လေသည်ထံကိုရလေးတဲ့၆ခုဒီဇင်ဘာလ၅ရက်နေ့တွင်တက္ကသိုလ်တမနိတက်စစ်တင်တန်းအမှတ်စဉ်၁ကိုနီးပြမှုချုပ်ကိုပါထွေးနီးပြအမှုအဖြစ်ကိုကျင်းလိုင်းပူတင်ဦးကိုပိုးတာကိုခင်ကိုဝင်းမောင်တို့ကတင်တန်းဖွင့်ခဲ့သည်ကိုဝင်းမောင
ပကတာဦးဆောင်မှုဖြင့်ညီလာခံကိုယ်စားလှယ်များကအတွင်းဝင်ရုံးကိုဝိုင်းဝင်ဆန္ဒပြရန်ဆုံးဖြတ်ခဲ့သည်ထို့စဉ်ပညာရေးဝန်ကြီးမှကလုံးဦးဆောင်ဖြစ်သည်ကလုံးဦးဆောင်မှဟိုကြောင့်ဆန်းခေါင်းဆောင်တော့အဖွဲ့တွင်ဖွဲ့ဝင်ဖြစ်ပြည်လက်သို့သွားနေ၍တင်ညာရေးဝန်ကြီးတာဝန်ကိုစပအူကြီးကခေတ္တတာဝန်ယူထားသည်အစီအစဉ်များမှာဖကတာခေါင်းဆောင်များကပညာရေးဝန်ကြီးနှင့်တွေ့တွေ့ရန် ကျန်ရေးပေါ်များကအတွင်းဝင်ယုံနိုင်ဆန္ဒပြခဲ့ရန်ဖြစ်သည်။ဘေးရန်ကိုဆန်းအစိုးရလက်ထက်တွင်အလန်နင်ကမင်းနစ်ပါတီသည်အတွင်းဝင်ယုံကိုဝိုင်း၍ဆန္ဒပြခဲ့ရာထို့အချိန်ကပြည်ရေးဝင်ကြီးဥပပေပါတီပါပေသည်အလန်နင်များကိုမိတက်ရပိုင်များဖြင့်လူစုခွဲခဲ့သည်။ဒီဖြစ်ရမျိုးမကြုံမှုမပြောနိုင်။ကြုံခဲ့သောဆန္ဒရမည့်အစီအစဉ်များကိုကြောင်းသားများပြုလုပ်ထားသည်။တို့ရရင်အလန်နင်များပေါ်သဘောထားပုံ
你都骂来打死这么久，这个阿龙混蛋的，我这位杨主任文家与蓝毛棉包人最早的棉黑月三两片来来家的，我看到我查过单毛啊，并且问起阿大主任，我查过单毛呢，快进来到看，三两片的棉阿这位杨主任是巴黎曼少昂学院数位在的。可他们的人来去你要人你要一个昂比昂比户就叫给你的。你要你就叫户吗？那这位用户阿美少王爷三大家南京不去干的。除了王爷那三年可以吗？叫那个人你要的谁要他们的这大妈谁要叫那这五里谁要呢？下个大下个大把个大阿姆少阿爸们叫那都要叫没得干是谁撇。那这位用户王爷三大家给钱去的。巴卡达内将他在乌米拉干成为雷泽昆的昆内。巴卡达内将他在乌米拉干后，将公开将他的被斯坎西亚牛马将军披露的。巴卡达扎卡达内亚卡达人，苏斯勒巴蒂内萨德西杜尼亚，伊杜耶文内萨德西杜尼亚巴文的。牛大伊塞者将他塞者，奈个伊古伊尤达达塞文萨杜尼亚勒巴文的。牛牛管理者嘛，刚到前年不好到嘞。对你摸着哭吗？阿龙的，龙眼江南 baby， 这价钱，奶奶爷爷江南爷爷问啥价钱撇的？他看到你那个人，当手机面，特别毛爷，特别冷一个男伢子，水女家的，特别善良露露的，明明这个男爷的家的，特别是毛爷，露露爷露下木爪，那闹啥撇色的喽？不就手伢子三斤啊，要色的喽表吧？露露爷，不就俺三傻弟都能干包家的？特别冒烟，身上个性啊，牛大爷着，今年一六七年着特别冒开的。巴嘎达乌克查古丹冒呢，亚嘎达乌克查古丹觉得无伤到乌苏巴，阿张喵喵表为特别冷眼孙女的，没开眼前年要来的，特别冷不忙没打开的。巴嘎达你那干比多看，张大达乌你那干公司来接巴的，张大达乌人张文老少你都念吗？古巴吹，那主播母鸡巴吹，过进来，那少老爷就问你。
ကိုတင်ရွှေနောင်ရဲဘော်ချန်အေးစိုင်းဆရာမောင်စူဇန်တို့ဖြစ်သည်မိလာကန်တွင်ဒုတိယအကြိမ်ဘကတညီတာကငါပြီးခဲ့သောတောင်းလို့ဆောင်ရွက်ခြင်းဖြစ်သည်ကျောင်းသားတပ်ဦးဖွဲ့စည်းပုံစီမင်းကိုအတည်ပြုသည်မိနစ်ဖောင်းနှင့်တစိမ့်မှတ်သားများကိုအတည်ပြုသည်မူလကတမနစ်ယူနီဖောင်းအစားကျောင်းသားတပ်ဦးတစိမ့်မှတ်သားများကိုကျောင်းလဲတက်မှတ်သည်အမျိုးသမီးဌာနအတွက်ညွှန်ကြားလွာအမျိုးသမီးဌာနဟုတည်တံ့ထားရှိခြင်းသည်အမျိုးသမီးများအလုံး၏ဉာဏ်ပညာအရေးချင်းတိုးတက်မှုလက်သင်ရထိုက်သောအခွင့်အရေးတို့ကိုလွတ်လပ်စွာတည်တံ့ရလုံမှုတပင်ဖြစ်သည်ဦးစီးကောင်းဆောင်အမျိုးသမီးဌာနမူသည်နံပါတ်၁တမကကျောင်းသားကျောင်းသူများအပေါ်ကျနာချစ်ခင်ရမည်နံပါတ်၂သိခံနိုင်သည့်အရေးချင်းရှိရမည်နံပါတ်၃ကျောင်းသားများသဘောကျနှစ်သက်ခြင်းကိုခံနိုင်သည့်ကောင်းမွန်သောအရေးချင်းနှင့်ပြည့်စုံသူဖြစ်ရမည်တင်ပြည့်ချက်ပြည့်မပြည့်စုံလေလေပြည့်စုံအောင်ကြိုးစားရမည်။နံပါတ်၄ပါတီဆွဲပုံကိုယ်ဆွဲမရှိစေရ။ရှိခဲ့ရင်လည်းဒုတိယခြေပွန်စာထမ်းဆောင်နိုင်ရမည်။ဒီမြို့သမီးဌာနသည်ចောင်းစာပေဖြင့်အခြားဘူးတုဒ္ဒပညာဉာဏ်တဝမှုကိုရည်ရည်တည်ထောင်ထားကြောင်းသိနာလည်ထားရမည်။အမျိုးသမီးဌာနမူသည့်ဒေသိုက်တောင်အများကိုထမ်းဆောင်ရန်အကြံပေးကော်မတီကိုဖွဲ့စည်းရမည်။ထို့ဖွဲ့ဝင်ဥယျာဉ်မှအခြေအနေလိုက်ကြည့်ရှု၍ကန့်သတ်ရမည်။သူကော်မတီတွင်အမျိုးသမီးဌာနမှကပင်အတွင်းရေးမှုအနေနဲ့ဆောင်ရွက်ရမည်။ဒါရိုက်တာဗလား၊ကာယဗလား၊ညာနာဗလားတိုးတက်မှုကိုရည်ရွယ်ရေး၊ကာယဗလားမှု၊ညာနာဗလားမှု၊ဒါရိုက်တာဗလားမှုနဲ့ကဲဖတ်တို့ကိုပညာရေးချင်းလုပ်ရည်ကိုင်တို့ကိုကြည့်၍အများသဘောတူညီချက်အရအမြန်ဆုံးတင်မြှောက်ရမည်။၎င်းအပြင်တမနိမေဂဲဂိုက်အဖွဲ့ကိုလျှင်မြန်စွာဖွဲ့စည်းရမည်။တမနိမေစီမင်းများကိုခရိုင်တမနိမေမူ၏ညွှန်ကြားလွှာဖိပို့မည်။အမျိုးသမီးစာကြည့်တိုက်ကိုလည်းဗနာရေးအခြေအနေကိုကြည့်ပြီးလျှင်မြန်စွာဖွဲ့စည်းရမည်။ဒီခုလောလောဆယ်ရင်အမျိုးသမီးဌာနမှသည်အောက်ပါရိုကိုလျှင်မြန်စွာစာရွက်ရမည်။ကစီကော်မတီဖွဲ့ရန်ခကွေကာယဗလညာနာဗလဇာတိတာဗလမှုနှင့်တွဲဖက်ချုပ်ကိုရွေးရန်နံပါတ်ကငယ်တမနိမေတက်ဖွဲ့ရန်တင်းတို့တက်ရေးသည်ညီညီရေးအပေါ်တွင်တည်ရှိသည်။တင်းတို့၏တက်ရာလမ်းခရီးတွင်ခြေထိုးမှုပဝင်းချိန်နှောက်ရှက်မှုချစ်ချင်မှုပါများစွာကိုတွေ့ရမည်ကြကြံခံနိုင်အောင်ကြိုးစားရမည်ဆက်လက်ပြီးတော့ဦးတန်း၏အထောက်ပတိနေခြင်းကိုဖတ်ပြပေးမှာဖြစ်ပါတယ်ဦးတန်း1945-46ဒုတိယကမ္ဘာစစ်ကြီးပြီး1945ခုနှစ်တွင်ရန်ကုန်မြို့မက်ကိုလမ်း၌ဖွင့်လှစ်ခဲ့သောအရေးပေါ်တက္ကသိုလ်ကျောင်းသားများတမကရဲ့ဥက္ကဋ္ဌဖြစ်သည့်1946ခုနှစ်ရန်ကုန်တက္ကသိုလ်ပြန်လည်ဖွင့်လှစ်သောအခါ၌အရေးပေါ်တက္ကသိုလ်ကျောင်းသားများတမကကိုတက္ကသိုလ်တမကအဖြစ်အတိမတ်ပြုရန်ကျောင်းသားတို့ကဆုံးဖြတ်ခဲ့သည်သူဖြစ်၍ဦးတန်းစစ်ပိခေတက္ကသိုလ်၏ပထမဦးဆုံးဥက္ကဋ္ဌအဖြစ်အတိမတ်ပြုရသည်ဦးတန်းသည်ရန်ကုန်မြို့တင်ဖြူတောင်ပိုင်းတွင်မွေးဖွားခဲ့သည်ဆရန်းဆောင်ဘွယ်ကိုရန်ကုန်မြို့စိန်ကျုံယောက်ျားလေးကျောင်းမှ1939ခုနှစ်တွင်အောင်မြင်ခဲ့သည်တက္ကသိုလ်သို့ဆက်လက်ပညာသင်ကြားခဲ့သည်1945ခုအရေးပေါ်တက္ကသိုလ်များEmergency University Class 2ကိုတက်ရောက်၍ဝိဇ္ဇာအပိုင်းကတွင်ဆက်လက်ပညာသင်ကြားခဲ့သည်။1945-46အရေးပေါ်တက္ကသိုလ်များအရေးပေါ်တက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌအဖြစ်ရွေးကောက်တင်ယောင်ခြင်းခံရသည်။1946ခုနှစ်တွင်မြန်မာနိုင်ငံ၌အမျိုးသားလှုပ်ရှားမှုကြီးပွားခဲ့သည်။1946အထွေထွေသပိတ်ကြီးတွင်ကျောင်းသားများသပိတ်မောက်ခဲ့ကြသည်။ကင်ဘာပညာရေးစီမံကိန်းဖြစ်သိမ်းရန်တောင်းဆိုခဲ့သည်။ဂျပန်ခေတ်ဒီဂရီပွဲများကိုအတိမတ်ပြုရန်လှောက်ဆောင်ပေးခဲ့သည်။အကျိုးတက္ကသိုလ်သင်တန်း Free University မှာသင်တန်းအောင်သူများတက္ကသိုလ်ဆက်လက်သင်ကြားနိုင်ရန်ဆောင်ရွက်ပေးခဲ့သည်။အင်္ဂလိပ်နှင့်မဟာမိတ်တပ်များသင်ပိုက်ထားသောတက္ကသိုလ်နယ်မြေကိုပြန်ရအောင်ဆောင်ရွက်ပေးခဲ့သည်။မြန်မာနိုင်ငံလုံးဆိုင်ရာလူငယ်များအစည်းအရုံးကိုညီဖြင့်တပီလုံးကျောင်းသားများကိုစုစည်းကာဘဂတရဂတတို့ကိုပြန်လည်ဖွဲ့စည်းပေးခဲ့သည်။ဥတန်းသည်အလွတ်တင်ပညာရေးကျောင်းဆရာတဦးအဖြစ်ဖြင့်ပညာရေးတော်တစ်ပတ်တလမ်းမှဆောင်ရွက်လျက်ရှိပြီးနိုင်ငံရေးအသင်းအဖွဲ့များတွင်ပါဝင်လှုပ်ဆောင်ခြင်းမရှိချေ။ဆက်လက်ပြီးဦးတမောင်ဒုရီယာ၏ထုတ်ပတ်တီကိုဖတ်ပြပေးပါမယ်။ဦးတမောင်ဒုရီယာ1946-49မန္တလေးမြို့စာတိမန္တလေးဒုရီယာဦးထွန်းရင်သားဖြစ်သည့်စရန်းဆောင်ဘွယ်ကိုမန္တလေးမြို့ဗဟုအမျိုးသားထက်တန်းကြောင့်မှ1939ခုနှစ်တွင်အောင်မြင်ခဲ့ပြီးရန်ကုန်တက္ကသိုလ်၌ဆက်လက်ပညာသင်ကြားခဲ့သည်1942ခုနှစ်တွင်တက္ကသိုလ်သမဂ္ဂအမှုဆောင်ဖြစ်ရွေးကောက်တင်မြှောက်ခြင်းခံရသည်1948ခုနှစ်တွင်တပီလုံးကျောင်းသားတပိတ်ပေါ်ပေါက်လာခဲ့ရာရန်ကုန်တက္ကသိုလ်သည်ကျောင်းသားများတပိတ်တွင်ပါဝင်ခဲ့သည်အင်္ဂလိပ်နှင့်မဟာမိတ်စစ်တပ်များတင်ပိုက်ထားသောရန်ကုန်တက္ကသိုလ်သမဂ္ဂအဆောက်အုံကိုပြန်လည်ရရှိခဲ့သည်တက္ကသိုလ်အဆောက်အုံချို့တွင်ကြံနေသေးသောအင်္ဂလိပ်စစ်တပ်များအလုံးကိုဖိတ်ရှားပေးသည်န
နိုင်ငံသားအကြောင်းသားသမဂ္ဂနဲ့ဆက်သွယ်ရခဲ့ပြီး1948ခုနှစ်လတွင်အိန္ဒိယပြည်မဒရမြို့၌ကျင်းပသောကမ္ဘာ့အကြောင်းသားဝန်ထမ်း International Student Summit Asia Conference 1948ခုနှစ်တွင် 1948 ခုဇွန်လတွင်ဒိမတ်ပြည်၌ကျင်းပသောကမ္ဘာ့အကြောင်းသားဝန်ထမ်းကမ္ဘာလုံးဆိုင်ရာ Conference များသို့တက်ရောက်ခဲ့ပြီး1948ခုဇူလိုင်လ Czechoslovakia ပြည်တွင်ကျင်းပသောပထမအကြိမ်များကမ္ဘာ့အကြောင်းသားငယ်ပွဲတော်သို့တက်ရောက်ခဲ့ပြီးကမ္ဘာ့အကြောင်းသားများသမဂ္ဂ International Union of Students နှင့်သက်သွယ်ခဲ့သည်ဘဝကြောင့်သာတမကတောင်စီစီလို့ဖျောက်ခဲ့သည်ဥဒန်လေးခုမနေ့တူရီယာနေ့စဉ်တင်စာအရဒအချုပ်ဖြစ်ဆောင်ရွက်နေသည်အဖီနေခံလေသမားတွေအလုံးသမားသူနဲ့ချီဒီချောင်းခဲ့ကြဆုံးပြီးယထာနာဒီဘာအော်တိုဘာနေဒီယာတိုင်းရှင်သန်နေစေဖြောင်းဖြဲ့မရပစ္စည်းမဲ့တို့ရဲ့နှလုံးနဲ့ရန်ထမသာပြင်းတဲ့ဖူးမြေကိုခချိန်လမြောက်ရဲ့လမ်းဟာဤဆွေတောက်ပါရနေတိုင်းတဘူးရဲ့ရှေ့မှာဖုတ်ဖက်ပြသွားတယ်ဥတ္တနဲ့ဥတ္တမောင်တို့ရဲ့ထုတ်ပတ်တွေကစောက်တယ်မှာပါတော့အကြောင်းအရာများကိုသာဖတ်ပြခဲ့ခြင်းဖြစ်ပါတယ်ဒါပေမဲ့ယခုလက်ရှိ2024ခုနှစ်အတွင်းမှာဒီဆရာကြီးများရဲ့အထောက်ပတ်တင်များကိုတော့မဖို့ပြနိုင်သေးပါ၍နားလည်ပေးစီခြင်းပါတယ်ရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်